1543 AD, year 13 of the reign of King Papinshweti. Our conquest of Lower Burma has brought fear to the Shan warlords. They call upon their allies, the Kingdom of Awa, and the mighty Rakhine people, to raise armies against us. My king and I march north to Upper Burma, following the pilgrimage trail to Pagan, city of 10,000 temples. From this city, the ancient kings of Pagan once ruled over a united Burmese people. If my king is to rule all of Burma, he must be crowned in Pagan. I will march ahead of my king to secure the ancient city and prepare for the coronation. With my help and the blessings of the Nats, my brother will fulfill his prophesied destiny. We will need gold for the king's coronation. Okay. The monks of Pagan will assist us if we defend their monasteries and the relics they contain. Our enemies approach. They are powerful, so we must be like the cobra. When they raise their hands against us, we strike where they are undefended. Okay. Jay Tainama. Hey, Jay Tainama. Sao lo yi de ma? Hey, okay. Hey. OK.
ကဲ့တခုတ်တမအမိန်ပြီးတခုတ်တမပြောပါ Hey တခုတ်တမဟုတ်ကဲ့အပတ်ပဲအမိန်ပေးပါတခုတ်တမyou
င်းတော်တိုင်းမှာတက်ကြလက်နဲ့ယူကြအဲ့မဲ့စောင်းလို့ရတယ်မဟုတ်ကဲ့စောင်းလို့ရတယ်မအဲ့မဲ့မေးပြီးပါဟုတ်ကဲ့စောင်းလို့ရတယ်မโอเคโอปาโอเคဟုတ်ကဲ့ကျွန်တော်တွားနေပါပြီဟုတ်ကဲ့နားလည်ပါတယ်အမိန်တော်အတိုင်းမှာငါတို့တိုက်မယ်လက်နဲ့ယူမိတ်ပေးပါအမိန်တော်အတိုင်းပါအမိန်တော်အတိုင်းပါWe'll be right back.
ပေးပါငါတို့တိုက်မယ်အမိတ်ပေးပါတက်ကြတော့တော့နေပါလားငါတို့တိုက်တယ်မိတော့တိုက်ပြီကြမိပြီပါတက်ကြဟုတ်ကဲ့မိတော့တိုက်ပါแล้วอยู่ด้านตั้วနေပါပြီနားလဲပါတယ်တက်ကြမိပြီပါဟုတ်ကဲ့နားလဲပါဟုတ်ကဲ့ကျွန်တော်ตั้วနေပါပြီငါတို့တိုက်မယ်ဟုတ်ကဲ့နားလေပါလေကျွန်တော်သွားနေပါနားလေပါလေတက်ကจ้ะแล่นแน่อยู่จ้ะอะเต็มเว้ยจนตั้วနေပါบีสร้างหลุยตะมาโอเคมารู้ใต้เลยเฮ้慢吧三楼也的吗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 没别家
ောင်းလို့ရေးတယ်မှာဟုတ်ကဲ့စောင်းလို့ရေးတယ်မှာကြကြငါတို့တိုက်တယ်အမိန်တော်အတိုင်းမှာအမိန်ပေးပါအမိန်ပေးပါအမိန်တော်အတိုင်းကြကြလက်နဲ့ယူကြဟုတ်ကဲ့ငါတို့တိုက်လက်နဲ့ယူကြအမိန်တော်တော့သွားနေပါပြီဟုတ်ကဲ့ဟုတ်ကဲ့နားလေမင်းပြေးပါတက်ခုတ်တမှာမင်းပြေးပါတက်ကြဟုတ်ကဲ့ကျွန်တော်သွားနေပါပြီငါတို့တိုက်မယ်မင်းတော်အတိုင်းမှာတက်ကြငါတို့တိုက်မယ်တော်ရည်တမဟုတ်ကဲ့ဟောတော်လေးဟောတော်လေးနားလဲပါလေအမိန်ပြီးတော့ဟုတ်ကဲ့နားလဲပါလေဟုတ်ကဲ့You can the mom.
မိန်ပေးတာသူ့ထင်တမောလုံးလိုက်မယ်ပြုရှင်သမားဟုတ်ကဲ့ဒီသမားအတင့်မယ်ပါစောင်းလို့ရသမားမိန်တော်တိုင်းပါလက်လက်ယူကြမိန်ပေးပါဟုတ်ကဲ့တော့ဘယ်ထင်ပါမလဲမင်းပြီးပါ Mind to the mark ဟုတ်ကဲ့ရှင်းမလို့မင်းစောက်လို့ရေးတမI'm sorry.
ဟုတ်ကဲ့ဟုတ်ပါဟုတ်ကဲ့မင်းတို့ဒါတို့တိုင်းမင်းတို့ချက်ချင်းချက်ချင်းဟုတ်ကဲ့ဟုတ်ကဲ့တော့သွားနေပါပြီကြက်ကြနားလေပါပြီပြင်ပေးပါကျွန်တော်သွားနေပါပြောပါချက်ချင်းပါပဲဟုတ်ပါဟုတ်ကဲ့ဟုတ်ကဲ့ဖယားတရားတန်ခါလောက်လိုက်ခုလောက်လိုက်မယ်ဆက်ချင်းပါပဲပြောပါအမင်းတော်အတိုင်းပဲဟုတ်ကဲ့ရာတရားတန်ခါပြောပါဖယားအရာတန်တာအတိမဲ့ဟုတ်ကဲ့အမင်းတော်ဟုတ်ကဲ့တော့တော့ကျွန်တော်သွားနေပါလေအမင်းတော်ဟုတ်ကဲ့ပါပြောပါအမင်းပြီးပါကျွန်တော်သွားနေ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 ပါနားလေပါကျွန်တော်သွားနေပါကျွန်တော်သွားနေပါအမင်းတော်နားလေပါနားလေပါငါတို့တိုက်ဘုရားဆက်ချင်းပါအမင်းတော်ဟုတ်ကဲ့ခုလှုပ်လိုက်ပါဟုတ်ကဲ့ခုလှုပ်လိုက်ချင်းပုတ်ပေါက်ခဲ့ချက်ချင်းပါလှုပ်လိုက်ပဲပြောပါပုတ်ပေါက်မိတ်ပေးသားနေပါဘူးဟုတ်ကဲ့ဟုတ်ကဲ့ဘုရားဘုရားတန်ခါချက်ချင်းပါအမင်းတော်အတိုင်းပါဟုတ်ကဲ့ဟုတ်ကဲ့ Hey Mind to the maပြောပါအမင်းတော်တရားတရားတန်ခါခုလှုပ်လိုက်မယ်ဟုတ်ကဲ့ဟုတ်ကဲ့It is good to see you, my brother. You will join me on my coronation march to Pagan. But first, we must dispose of these unwanted guests. Okay. မင်းပြီးပါဆောင်းလို့ရည်တမဟုတ်ကဲ့ပြောပါချက်ချင်းပါပဲ Hey ကျွန်တော်သွားနေပါပြီဆောင်းလို့ရည်တမကြကြဟုတ်ကဲ့လက်လက်ယူကြဘာလို့တိုက်မယ်ဖယားတရားတန်ခအမင်းတော်အတိုင်းပါခုလှုပ်လိုက်မယ်အတိမဲအမင်းပေးပါကျွန်တော်လှုပ်လိုက်မယ်ဟုတ်ကဲ့မမပြောပါ
Okay. Who low like it? Check. Okay. Maybe not. เฮียเฮียตังค์ปะโอเคโอเคเจ้าเมนโดไดมาเช็คเช็คบาเลยโอเคโอปะเช็คเช็คบาเลยเฮียเฮียโลไลดาโลบา My brother will wear this ancient crown. The monks of Pagan recognize our king. He will rule Burma with the wisdom and justice of the Chakravarti. Our kingdom is mighty under King Thaban Sweti. The greatest monks, warriors, and administrators in all of Burma come to our court. The king has made me his chief minister, but I worry for my brother. A man from distant Portugal has stumbled into the court and intrigued the king with his foreign ways and bottles of strong wine. I fear that the blessed path that we have walked together will come to a cursed end.